အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရန်ကုန် Excel U Channel နေပေါ်ပြန်လေးကြိုဆိုလိုက်ပါတယ်ဒီနေ့မှတော့ကျွန်တော်ပြောပြပေးသွားမယ့်အကြောင်းလေးကတော့ကျွန်တော်တို့ရက်60စောင့်စရာမလိုပဲ Facebook နေဘယ်လိုမျိုးချင်းလို့ရမလဲဆိုတဲ့အကြောင်းလေးကိုဒီနေ့မှတော့ပြောပြပေးသွားမှာဖြစ်ပါတယ်ဒီအကြောင်းအရာလေးကိုပြောခင်မိတ်ဆွေတို့နဲ့ဒီလိုမျိုးဒီပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုစိတ်ဝင်စားနေဆိုရင်ကျွန်တော်ရန်ကုန် Excel U Channel လေးကို Like Subscribe လုပ်ခဲ့ပြီးပြောချင်ပါတယ်ဒီပထမဆုံးကျွန်တော်တို့ဒါဆိုဘယ်လိုသွားမလဲဆိုရင်ကျွန်တော်တို့ Facebook account လေးကိုကျွန်တော်တို့သွားပါမယ်ဒီ Facebook account လေးကိုကျွန်တော်ရောက်ပြီဆိုရင်ကျွန်တော်တို့ဘယ်ကိုဆက်သွားမလဲဆိုရင်ကျွန်တော်တို့ဒီ profile ကိုကျွန်တော်တို့ဆက်သွားပါမယ်ဒီလိုမျိုးဆိုရဒီ profile ကိုရောက်ပြီဆိုရင်ကျွန်တော်တို့ဘယ်ကိုဆက်သွားမလဲဆိုရင်အောက်မှာဒီ setting and privacy ဆိုတာလေးပေါ့နော်ကျွန်တော်တို့ကထပ်ပြီးနှိပ်ပြပါမယ်ဒီ link လေးကကျွန်တော်တို့ခုနကမျိုးကို Facebook နဲ့ရှင်းလိုက်တယ်ကိုချင်းလိုက်တဲ့ link ကိုမကြိုက်ဘူးပေါ့နော်မကြိုက်ဘူးပြန်ပြောင်းကြည့်တယ်ဒါပေမဲ့ Facebook ကကြတယ်သူကဒီကျွန်တော်တို့ရက်60တွင်းမှာတစ်ချိန်မှချင်းကိုရတယ်ဆိုပြီးပြောထားတဲ့အတွက်ချင်းလို့မရဘူးဆိုတဲ့လူတွေဒီ link လေးကိုတုံးပြီးတော့ကျွန်တော်ချင်းဖို့အတွက်အချမ်းပေးပါတယ်ဒီဒါဆိုရင်ကျွန်တော် setting and privacy နှိပ်လိုက်ပြီးရင်ကျွန်တော်တို့ကဘယ်ကိုဆက်နေမလဲဆိုရင် setting ဆိုတာလေးကိုကျွန်တော်တို့ဆက်နေပါမယ်Okay setting ဆိုတာနှိပ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီ personal information personal details ဆိုတာလေးကိုကျွန်တော်တို့ထည့်ပြီးနှိပ်ပါမယ်Okay နှိပ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီမှာဆိုရင်ဒီအပေါ်ကကျွန်တော်တို့ profile ဆိုတာလေးကိုပဲကျွန်တော်တို့ဆက်ပြီးတော့နှိပ်ရပါမယ်Okay နှိပ်ပြီးတော့ပြီဆိုရင်ကျွန်တော်တို့ဒီအကောင့်ပေါ့နော်အပေါ်ကကျွန်တော်တို့ဒီမှာ account တစ်ခုပေါ်နေပါနော်ဒီ account ကိုပဲကျွန်တော်တို့ဆက်ပြီးတော့နှိပ်ပြရပါမယ်ဒီဒါဆိုကျွန်တော်နှိပ်လိုက်ပါပြီOkay နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီမှာဆိုရင် name ဆိုတာလေးရှိရပါတော့ဒီအပေါ်ဆုံးက name ဆိုတာလေးကိုကျွန်တော်တို့ကထပ်ပြီးတော့ကျွန်တော်တို့ရွေးပါမယ်Okay နှိပ်ပြီးတော့ဆိုရင်ကျွန်တော်တို့ကဒီမှာပေါ့နော်ဒါကျွန်တော်ကname ချင်းလိုက်ပြီပေါ့နော် name အရင်ဗီဒီယိုမှာတော့ကျွန်တော် name ချင်းတဲ့အကြောင်းလေးပြောထားခဲ့တယ် name ချင်းလိုက်တယ်ပေါ့နော်ဒီမှာဆိုရင်သူက URL name ချင်းဟိုကဒီမှာဆိုရင်30ချွန်ပေါ့နော်30ချွန်2023ဆိုပြီးပြောထားတယ်အဲ့တော့သူကဒီမှာဆိုရင် you can change a pay 60 day ပေါ့နော်ရက်60 day မှာနောက်တော့နာမည်တစ်ခုထပ်ချိန်လို့မရဘူးဆိုပြီးတော့ပြောထားရပေါ့နော် Okay ဒါဆိုရင်မိတ်ဆွေကဒီလိုမျိုးလဲကျွန်တော်တို့နာမည်လေးချိန်ပြီးတော့ထပ်ပြီးချိန်လို့လည်းမရဘူးဆိုရင်မိတ်ဆွေဘာလုပ်လို့ရလဲဆိုရင်ဒီအောက်မှာကျွန်တော် lens mode ဆိုတာလေးကိုကျွန်တော်တို့ကထပ်ပြီးနှိပ်ပေးပါမယ်Okay ဒီမှာဆိုရင်ကျွန်တော်တို့ကဒီလိုမျိုးလေးကျွန်တော်တို့ခုနလိုမျိုးကြာလာပါပေါ့နော်ကျွန်တော်တို့ကခုန lens mode ဆိုတာလေးပြလိုက်လို့ရှိရင်ဒီလိုမျိုးကြာလာနေမယ်ကြာလာလို့ရှိရင်ကျွန်တော်တို့ကဘယ်အောင်နှိပ်မလဲဆိုရင်ဒီမှာဆိုရင် confirm ဆိုတာလေးကိုကျွန်တော်တို့ထပ်ပြီးတော့နှိပ်ပေးလိုက်ပါနော်Okay မိတ်ဆွေတကယ်လို့ဒီနေရာကိုရောက်ပြီဆိုရင်ကျွန်တော်တို့ဘယ်အောင်နှိပ်ရမလဲဆိုရင်ဒီအပေါ်မှာပေါ့နော်ကျွန်တော်တို့ဒီမှာဆိုရင် set pattern လေးရှိရပါတော့နော်ဒီကောင်လေးကိုနှိပ်ပြပါမယ်နှိပ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီမှာပါလဲဆိုရင် name change ဆိုပြီးကျွန်တော်တို့ရိုက်လိုက်ပါတော့ဒီ name change ဆိုပြီးကျွန်တော်တို့ကရိုက်လိုက်လို့ရှိရင်ဒီမှာဆိုရင်ဒီကောင်လေးကြာလာလိမ့်မယ်ပေါ့နော်ကြာလိုက်တဲ့အခါမှာကျွန်တော်တို့အပေါ်ဆုံးကတစ်ခုကိုကျွန်တော်တို့ရွေးပါမယ်ရွေးပြီးကြပြီဆိုရင်ကျွန်တော်တို့ကဒီလိုမျိုးစာလေးပေါ်လာလိမ့်မယ်နော်စာလေးပေါ်လာလို့ရှိရင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်အပေါ်ဆုံးကကျွန်တော်တို့ကဒီ how to change your name on Facebook ဆိုတာလေးကိုကျွန်တော်တို့နေပြပါမယ်နေပြီးတော့လို့ရှိရင်ကျွန်တော်ဒီလိုမျိုးလေးတွေ့ရမှာပေါ့နော်ဒီလိုမျိုးတွေ့ပြီဆိုရင်မိတ်ဆွေနဲ့ပြအောင်နှိပ်ရမယ်ဆိုရင်ဒီမှာဆိုရင်ကျွန်တော်တို့က please pay in this form ဆိုတဲ့ဟုတ်တာလေးကိုကျွန်တော်တို့ကနေပြရပါမယ်နေပြီးတော့ဆိုရင်ဒီနေရာမှာမိတ်ဆွေတွေနဲ့ problem မျိုးကျွန်တော်တို့က name change စပြီးတော့ change လို့ရပြီဖြစ်ပါတယ် name change မယ်ဆိုရင်ကျွန်တော်တို့ဒီမှာ first name ပေါ့နော်ကိုယ့်ရဲ့နာမည်ထည့်ပေးမယ်ဒုတိယနာမည်သုံးလုံးရှိတယ်ဆိုရင်ကျွန်တော်တို့တစ်လုံးစီခွဲထည့်ပေးလိုက်ရင်ကျွန်တော်တို့ရပြီပေါ့နော် Okay ဒီလိုမျိုးထည့်ပြီးသွားပြီဆိုရင်ဒီအောက်ဆုံးအောက်ကိုနည်းနည်းဆွဲလိုက်ပေါ့နော်ဆွဲလိုက်ပြီဆိုရင်သူကဒီမှာဆိုရင်document ပေါ့နော်ကျွန်တော်တို့တောင်းတယ်ဒီ document တောင်းတဲ့နေရာကျတော့ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုရင်ခုနကကျွန်တော်တို့ရဲ့ဒီမှတ်ပုံတွေဖြစ်ဖြစ်ကျွန်တော်တို့ကဒီចောင်းသားခဲ့ဖြစ်ဝတန်းခဲ့ဖြစ်ပေါ့နော်ဒီလိုမျိုးဟာတစ်ခုခုကျွန်တော်တို့ကဒီဓာတ်ပုံရိုက်ပြီးတော့ဒီ shoot file ကျွန်တော်ရွေးပေးလိုက်ပေါ့နော်ရွေးပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီ file ကိုအတက်တွဲပေးလိုက်ရုံပါပဲပြီးလို့ရှိရင်ကျွန်တော်တို့ဒီအောက်မှာပေါ့နော်သူကနေပြီးတော့မှဘာလုပ်ထားလဲဆိုရင် Gmail တောင်းထားရပေါ့နော် contact email အတွက်တကယ်လို့သူကခုနလိုမျိုးကျွန်တော်တို့ name change တာပေါ့နော် name change တာရတယ်မရဘူး approve ရတယ်မရဘူးဆိုတော့သူကနေမှဒီကျွန်တော်တို့ရဲ့ပေးလိုက်တဲ့ Gmail ကနေမှသူက reply ပြန်ပေးပါပေါ့နော် reply ပြန်ပေးမှဖြစ်တဲ့ကျွန်တော်တို့ကဒီညမှာ Gmail ထည့်ပေးလိုက်ပါ Gmail ထည့်ပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီအောက်ဆုံးက send ဆိုတာလေးကျွန်တော်နှိပ်လိုက်ပါနော်ဒါဆိုရင်တော့မိတ်ဆွေ name change တာကျွန်တော်တို့အောင်မြင်သွားပါပြီတကယ်လို့ခုနလိုမျိုးမအောင်မြင်ဘူးဆိုရင်လည်း Facebook ကနေပြီးတော့24နာရီအတွင်းကျွန်တော်တို့ပြန်ပြီးတော့ reply ပြန်ပေးတယ်ဖြစ်ပါတယ်ဒီလိုမိတ်ဆွေက name change နေချိန်လို့မရဘူးဆိုရင်ဒီ line တိုင်းလုပ်ကြည့်ပါ
တကယ်လို့ဒီလိုမျိုးဗီဒီယိုကိုစိတ်ဝင်စားတယ်ဆိုရင်လည်းကျွန်တော် YouTube channel ကို like subscribe လုပ်ခဲ့ပြီးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်